အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်ဆွေးနွေးလို့တဲ့အရာကတော့မြန်မာနိုင်ငံအစိုးရတာဝန်ရှိတဲ့ပုဂ္ဂိုလ်တွေပြောနေတယ်လို့မင်္ဂလာတွေကရိုဟင်ဂျာဒုက္ခတွေကိုပြန်လည်လက်ခံဖို့အတွက်သူတို့အစဉ်အသင့်ဖြစ်နေပြီတဲ့အဲ့ဒါဟုတ်ရဲ့လားကဲကျွန်တော်တို့အဲ့ဒီကိစ္စကိုပြန်လည်တုံ့တက်ကြည့်ကြရအောင်လူမှုဝန်ထမ်းကိစ္စရေးနဲ့ပြန်လည်နေရာချထားရုံကြီးဌာနဝန်ကြီးဒေါက်တာဝင
ပြန်လာခြင်းတဲ့လူတွေတဲ့မြန်မာနိုင်ငံမှာနေသွားတဲ့အထောက်အထားတခုခုပြနိုင်မှာကျွန်တော်ကနေပြောလက်ခံမယ်တဲ့ကဲကောင်းပါပြီ1949ခုနှစ်မြန်မာနိုင်ငံနေထိုင်ခွင့်ဥပဒေ1950ခုနှစ်မြန်မာနိုင်ငံနေထိုင်ခွင့်ဤဥပဒေပုံမှန်အရာတိုင်းသားတွေအားလုံးကိုထုတ်ပေးရသလိုပဲရိုဟင်ဂျာတိုင်းသားတွေကိုလည်းပဲအစဲအောင်တုံးခေါချိုးအမျိုးသားမဟုတ်ဘူးတင်ကပြားထုတ်ပေးခဲ့တယ်ဒါပေမဲ့အကြောင်းမရှိဘဲနဲ့အဲ့ဒီကပြားတွေကိုလည်းမြန်မာနိုင်ငံအစိုးရကပြန်ပြီးတော့တင်းယူခဲ့တယ်ပြီးတော့အထိပ္ပယ်မရှိတဲ့နေပြီးတော့ဒီ white card တွေကိုပြန်လည်ထုတ်ပေးခဲ့တယ်အဲ့ဒါလေးပဲသိမကြဘူးပြန်လည်တင်းယူတော့တာပဲပြီးတော့မှသူတို့ထွက်ပြစ်နေတဲ့အချိန်မှာဆိုလို့ရှိရင်သူတို့လက်ထက်မှာဘာဆိုဘာမြအထောက်အထားဆိုတာမရှိခဲ့ဘူးမရှိမဲ့ရှိမဲ့ကြံတဲ့ဟာလေးတွေဟာလေးပဲအဲ့ဒီပြေးရင်လွားရင်နဲ့မြေးတဲ့ရေတွေပါသွားတာပဲကဲအခုဆိုသူတို့လက်ထက်မှာဘာဆိုဘာမှမရှိတော့ဘူးအဲ့အဲ့ဒါကိုမြန်မာနိုင်ငံအစိုးရတာဝန်ရှိတဲ့ပုံစံတွေကအသေးဆုံးပဲဖြစ်တယ်။ကဲဒါဆိုခင်ဗျားတို့ကနေပြီးတော့အထောက်အထားရှိမှလက်ခံမယ်ဆိုတော့ဒီအထောက်အထားကိုဘယ်အနေရမှာလဲ။ကဲမင်းတို့ပြောနေတာကနေတော့တဘာဝကြားရည်လား။တော့မင်းတို့စဉ်းစားကြည့်။ဒါဟုတ်ရည်လား။တခါနေပြီးတော့အဲ့ဒီဝင်းကြီးနေပြီးတော့ဒေါက်တာဝင်းမြရဲ့ကနေပြီးတော့ဆက်ပြီးတော့ပြောတော့တာရှိတယ်။ပြန်လာတဲ့လူတွေကတဲ့လက်ခံရေးစခန်းမှာတရတန်တီနေရတန်တီနေရမယ်တဲ့ပြီးမှဂျားစခန်းမှာယာယီနေရမယ်တဲ့ခက်ကောင်းပြီဂျားစခန်းဆိုတော့ခင်ဗျားဘာကိုဆိုလိုတာလဲတော့ဂျားစခန်းမှာဘေရွက်ဘေမြအနေပြီးတော့နေရမယ်ဆိုတော့အတိအကျဘာလို့မပြောတာလဲเนาะဂျားစခန်းမှာအခုเนาะစစ်တွေဂျားစခန်းဆိုတော့အဲ့ဒီယာယီဒုက္ခတဲ့စခန်းတဲ့မှာနေနေတာအခု6နှစ်ကျော်ပြီနော်အခုအချိန်ဒီသူတို့ကနေပြီးတော့ကိုရွာကိုဒေသကိုပြန်လို့မရသေးဘူး။ကဲအခုခင်ဗျားဂျားစခန်းပြန်လာပြီ။ဒီဂျားစခန်းမှာဘယ်လောက်နေရမှာလဲ။ဘာလောက်ရမှာလဲ။နော်။တော့ဂျားစခန်းဆိုတာခင်ဗျားပြောသလိုခင်ဗျားတို့ကိုယုံနိုင်ရမလား။ညာယုံစရာလား။တစ်ခေါက်ယုံမိပြီလေ။အခုခင်ဗျားပြောတဲ့စကားကိုခင်ဗျားတို့ကတောင်းဝင်မခံဘူးခက်တာ။နော်။အဲ့တော့ဂျားစခန်းဆိုတာခင်ဗျာကျွန်တော်တို့ဘလို့မှမယုံနိုင်ဘူးเนาะစေစုနှစ်မြနေရရင်လည်းနေရမှာပဲเนาะကဲအခုပြန်ကြည့်ရအောင်ခင်ဗျာဒီပြန်လာမဲ့ဒုက္ခတွေတွေကိုကိုယ့်ရဲ့ရွာမှာနေပြီးတော့အတီတကျနေတိုင်းဖို့အတွက်ခင်ဗျားနေတော့ဘာတွေစီစဉ်ဆောင်ရွက်ထားပြီးပြီလဲအဲခင်ဗျားဆောင်ရွက်ထားတာကလက်ကရေးစကားကိုတိဆောက်တယ်ဂျားစကားကိုတိဆောက်နေတယ်ကဲတကယ်သူတို့ရွာနေမဲ့ရွာမှာဘာဆိုဘာမှမရှိဘာလုပ်လဲဘူလ်ဒေါ်ဇာထိုးပြီးတော့ရိုဟင်ဂျာတို့ရဲ့ရွာတွေเนาะစိတ်ခင်းပြိုးခင်းတွေအိမ်တွေလမ်းတွေအကုန်လုံးကိုအရေးအယာမျှမကြအောင်ခင်ဗျားတို့ကပြက်စီเนาะအခုအဲ့မှာနေပြီးတော့တခါကရိုဟင်ဂျာရွာတွေရှိခဲ့တယ်ဆိုတာကိုတော့လူတွေကယုံကြည်မှယုံမယ်เนาะခင်ဗျားပြက်စီနေတာကဲဒါဖြစ်ရင်ခင်ဗျားတို့ပြောတယ်အဲ့မှာနေပြီးတော့ပြန်လေတူတော်ရဲ့စခန်းတွေနေပြီးတော့ပြန်လေရွာတွေအိုးအိမ်တွေတိဆောက်နေတာတဲ့ဘုရုအတွက်လဲရိုဟင်ဂျာအတွက်လားနောက်လူမျိုးစုတခုအတွက်လားဘယ်တော့မလိမ့်နဲ့နော်လဲလို့မရဘူးအထောက်အထားတွေအားရှိပြီးသားเนาะအဲ့ဒါပဲပြောမယ်အေးရှာအယိုးမရှိတိုင်းရမ်းမနေနဲ့เนาะတူတူကြကြပြောတာနိုင်ငံတော်ကိစ္စကိုရေးကိုတာကိစ္စမဟုတ်ဘူးတိတ်ကကြရင်မင်းတိတ်ကကြတာပြဿနာမရှိဘူးနိုင်ငံတော်တိတ်ကမကြသေးရဘူးเนาะကဲအခုမင်းလုံနေတာကဘင်္ဂလားဒေ့ရှ်ကနေနေပြီးတော့မင်းတို့ခေါ်ဆောင်လာတဲ့เนาะရခိုင်လူမျိုးတွေကိုအတွက်ကိုမင်းတို့နေရာချပေးနေတာတခြားအဲ့ဒီဒေသမှာရှိတဲ့ဗုဒ္ဓဘာသာဝင်တွေကိုနေရာချပေးနေတာ
เนาะแค่โฮเทลว่าเลยเนาะมีดาซูบาง300จอจอบิงลาเดชก็นี่ภิรบิงลาเดชနိုင်ငံသားဗုဒ္ဓဘာသာရခိုင်လူမျိုးเนาะမီดาซู300จอခေါ်လုံးလာတယ်တဲ့ဘယ်လိုလို့ခုံဝင်လာတာလဲအဲ့မှာကြံစည်ရောမရှိဘူးလားဟင်ကဲမင်းတို့ခေါ်လာတယ်ဆိုရင်ခေါ်တယ်လို့ပြောပေါ့ဗျာကဲခေါ်လုံးတယ်လို့ထားပါတော့တဖက်နိုင်ငံမှာဘင်္ဂလားဒေ့ရှ်မှာဒီလူမျိုးတွေကိုလူအခွင့်အရေးချိုးဖို့လို့เนาะရေးကိုဝင်လာတယ်မှန်ပါတယ်လူမျိုးရဲ့အရနေပြီးတော့ဒါသည် international ကိစ္စတခုဖြစ်တယ်အပြည့်ပြည့်ဆိုင်ရာကိစ္စဖြစ်တယ်เนาะကမ္ဘာကုလသမဂ္ဂရှိတယ်ကမ္ဘာလူအခွင့်အရေးကောင်စီရှိတယ်နော်နောက်တော့ UNA ဆရာရှိတယ်သူတို့တင်တဲ့ဒါပူတွေပြီးတော့မှနော်လက်တွေပြီးတော့မှဒီလူမျိုးတွေရဲ့နေပြီးတော့နော်အကာအကွယ်ရှိအောင်ကိုယ်ဒေသမှာကိုပြန်လို့ပြန်နေထိုင်လို့ရအောင်ပြောစီစဉ်ပေးပါလားဒီလိုပဲပြရမှာခင်အခုဟိုဘက်ကနေပြီးတော့ဘင်္ဂလားဒေ့ရှ်နိုင်ငံသားနော်ရခိုင်လူမျိုးတွေကိုဒီဘက်နေပြီးတော့ပြည်နယ်တကာဖြစ်ပြီးတော့ခေါ်လာတယ်ပြီးတော့မှနေပြီးတော့နေချင်းရချင်းသူတို့ကိုနေပြီးတော့နော်အဲ့ဒီနိုင်ငံသားကပြတွေနေတိုင်းဝင်ကပြတွေထုတ်ပေးပြီးတော့မှရိုဟင်ဂျာလူမျိုးတွေရဲ့နေရာတွေမှာရွာတွေမှာအဲ့ဒီလူတွေကိုပြန်နေနေရာချပေးဒါဘာနဲ့အတူတည်းဆိုတော့မင်းတို့မိုင်းဘုံတစ်လုံးနေပြီးတော့မြုပ်နေတာနဲ့အတူတူပဲတနေ့တစ်ချိန်မှာဒီရိုဟင်ဂျာတိုင်းသားတွေဟာသူတို့ရွာတွေကိုအသိမ်းကန်လာရတော့နောက်ဆုံးမှမကမ်းမရနိုင်သေးမဲ့သူတို့ကနေပြီးတော့နော်ပြဿနာရှာမယ်ဒီလူတွေကိုမောင်းထုတ်ချိန်မယ်ဒီလူတွေကိုတိုက်ခိုက်မယ်ဆိုလို့ရှိရင်အချိန်မှာမင်းတို့ကနေပြီးတော့နော်အတန်ကြီးဟစ်ချိန်နဲ့နေပြီးတော့ဟာဒီကလားတွေဟာနော်တိုင်းသားတွေကိုမောင်းနေနေပြီရွာတွေမြေရှိုးနေပြီဆိုတော့မင်းတို့ကနေပြီးတော့ဇလန်းအတင်းတစ်ခုအစ်စ်တစ်ခုနေပြီးတော့ပြန်ထွက်လာမယ်အေးဒါမင်းတို့ငါတို့ရခိုင်ပြည်နေမှာလုံနေတဲ့မင်းတို့ရဲ့ဇလန်းဟောက်တစ်ခုပဲဖြစ်တယ်ရခိုင်နဲ့မုစလင်တွေကိုနေပြီးတော့တဲပေးလိုက်ပြီးတော့မှနှမျိုးစလုံးကိုနေပြီးတော့ခွာစီလိုက်နဲ့ကျွန်တော်တို့နှမျိုးစလုံးဟာအခုတလိမ့်ဆန်တကောင်အလားပဲခံနေရတာရာစုဒီနဲ့ချီချစ်သွားပြီရက်လိုက်တော့ဒါတွေမလုံးနဲ့ရက်တန်းကရက်ပါเนาะမင်းတို့နိုင်ငံတော်မှာတာဝန်ရှိတဲ့ပုံကိုဒီဒါတွေကိုရက်တန်းကရက်ပါမိုင်းဘုံတွေမထောင်နဲ့ဒါမိုင်းဘုံပဲဖြစ်တယ်เนาะဒါပဲကျွန်တော်ပြောခြင်းတယ်เนาะကဲမင်းတို့ဒေလို့မြတ်ဒီလူတွေကိုပြန်လဲလက်ခံမယ်ဆိုရင်အဲ့ဒီရွာတွေမှာသူတို့ရဲ့စားရေးတောက်ရေးနေရေးထိုင်ရေးအိုးရေးအဆောက်အဦတွေတည်ဆောက်ရေးပညာရေးကျန်းမာရေးလူမှုရေးအတွက်မင်းတို့ဘာတွေတည်ဆောက်ခဲ့ပြီလဲကဲပြောသားဒေါက်တာဝင်းမြတ်ဟေးမင်းဘွဲကိုလည်းနေတော့တက်ရပါဦးကဲမင်းတည်ဆောက်ပြီဆိုရင်ကဲမင်းအတူတူလိုက်ရလာယူနေဆရာနဲ့တူတူသွားပြီးတော့ကြည့်ရလာနော်အေးမင်းပြောတဲ့စကားကိုမင်းတာဝန်ခံပါနော်ငါဒါပဲပြောချင်တယ်ငါဒါပဲပြောချင်တယ်မင်းတို့နော်ပြီးတော့မှနေကြားကနေပြီးတော့ခေါ်ယူတင်သွင်းလာတဲ့ဒီဗုဒ္ဓဘာသာရခိုင်ဒီကိုလည်းပဲနော်မင်းတို့နေရာချပေးခြင်းတခြားနေရာမှာချပေးပါပြဿနာမရှိပါဘူးဒါမဲ့တကူတိတာဘုကကျွန်တော်ခဏခဏပြောတယ်เนาะဗုဒ္ဓဘာသာဝင်တိုက်ဒီမြန်မာနိုင်ငံရဲ့နိုင်ငံသားမဟုတ်ဘူးအဲ့ဒါလိုပဲခရစ်ယာန်နဲ့ဟိန္ဒူမွတ်စလင်တိုက်ဒီလည်းပဲနိုင်ငံသားသားမဟုတ်ဘူးတကယ်လို့များဗုဒ္ဓဘာသာဝင်တိုက်ဒီနိုင်ငံသားဖြစ်လို့ရှိရင်ရခိုင်ပြည်ဗီလာဒိုင်းနိုင်ငံမှာရှိတဲ့ဗုဒ္ဓဘာသာအားလုံးကိုခေါ်လာပြီးတော့မှမြန်မာနိုင်ငံသားနေပြီးတော့เนาะကပြားတယ်ထုတ်ပေးရမယ်ပြီးတော့မှတရုတ်တွေအားလုံးလာအိုတွေအားလုံးကမ္ဘောဒီးယားတွေအားလုံးထိုင်းနိုင်ငံသားအားလုံးကိုမြန်မာနိုင်ငံထဲမှာလာတာနဲ့အလိုအလျောက်နိုင်ငံသားတွေဖြစ်သွားမယ်မဟုတ်နိုင်ဘူးဒါဥပဒေမဟုတ်ဘူးမြန်မာနိုင်ငံမှာဒါမျိုးဥပဒေမရှိဘူးနော်ဒါပဲကျွန်တော်ပြောခြင်းလေကဲနောက်တစ်ခုကပြည်ထောင်နဲ့ပြည်ထောင်ရေးဝန်ကြီးဌာနကနေပြီးတော့ပြောလိုက်တာကျွန်တော်တို့ကြားသိရတယ်ဘာလဲဆိုတော့ဒုက္ခသည်စခန်းစီကနေပြီးတော့အကျန်းဖက်မှုအแทမှာပါဝင်တဲ့လူတွေကိုလက်မခံဘူးတဲ့ခေါင်းပါတယ်ဗျာကျွန်တော်လက်ခံတယ်လက်မခံနော်လက်မခံတဲ့လက်ခံပြအကြောင်းလည်းမရှိဘူးနော်ဒါပေမဲ့ဒီကိုတခါပြောသေးတယ်ဒီဝင်လာတဲ့လူတွေထဲမှာတကယ်လို့မြတ်အချမ်းဘက်ထဲမှာပါတဲ့လူတွေရှိရင်ဖမ်းဆီးပြီးတော့အရေးယူမယ်တဲ့ဟောဗျအချမ်းဘက်ထဲမှာပါတဲ့ပုံကိုယ်တွေကို
လက်မကဘူးလို့ပြောပြီးသားပြီပဲ။နောက်ဝင်လာကြပါလို့သေးလေ။အော်လက်ဆက်တဲ့တော့မင်းတို့ကနေပြီးတော့ဖမ်းချိန်တိုင်းဖမ်းနော်။ပြီးတော့မှထောင်ချချိန်တိုင်းထောင်ချဖို့အတွက်ကြိုတင်နေပြီးတော့အပွဲစဉ်ထားတာပဲလေ။နော်။တိတ်လူလည်းမကြနဲ့ဗျာ။နော်။တိတ်လူလည်းတိတ်လူလည်းကြီးမလုံးနဲ့။နော်။ပြီးတော့မှတကကာကွယ်ရေးဝန်ကြီးဌာနကနေပြီးတော့နော်တခါစာထုတ်တာရှိတယ်ပါတဲ့အဲ့ဒီမှာဒီအကြံပေးအဖွဲ့အဖွဲ့မှာပါတဲ့လူက1000လောက်ရှိတယ်တဲ့အဲ့တော့မိသားစု1000ဆိုတော့မိသားစုတစုမှာအယောက်20နှုံးနဲ့တွက်လိုက်လူပေါင်း2000ကျော်တယ်တဲ့အဲ့ဗျာဒါဆိုမိသားစုတစုမှာပါတဲ့နိုးစိုးကလေးအပါဝင်နော်အဖိုးအဝါအဖွားတွေအားလုံးကိုနေပြီးတော့ဝလုံးရှင်နဲ့ရိုင်းပြီးတော့မှနော်အဲ့ဒီအကျဲပဲစရင်တင်မှာထည့်လိုက်တာပေါ့လေမင်းတို့တော့ဟိုနောက်ကောင်းတဲ့လူတွေကွာလို့ငါပြောရမှာပဲတကြီးစရာပဲမင်းတို့တော့နောက်တတ်တဲ့ကောင်းတွေပဲကွာနော်ပြီးတော့မှမင်းတို့ဓာရီကိုဘာပြတယ်လဲဆိုတော့မင်းတို့ဥမာနေပြီးတော့နိုင်ငံနဲ့နိုင်ငံတော်ကိစ္စဝိစတွေမှာမတို့မှာစရင်စေတာကောင်မရှိဘူးဆိုတာကိုကြားလာတာဖြစ်တယ်။ကဲထားပါတော့တခါမြန်မာနိုင်ငံအစိုးရပြောရေးဆိုခွင့်ရှိသူဦးစော်ထေးမောင်စော်ထေးကနေပြီးတော့တခါပြောသွားတာကျွန်တော်တို့ကြားသိရလိုက်ကြားသိလိုက်ရပါတယ်ဗျာ။ဟမ်ဘာလဲလဲ။ तू ကရခိုင်ပြည်နယ်မြောက်ပိုင်းမှာဖြစ်ပွားခဲ့တဲ့ပြဿနာတွေတဲ့နော်ရခိုင်ပြည်နယ်တိုင်းမူဘိုလ်ချုပ်မမောဦးနဲ့ I'm sorry ဘိုလ်ချုပ်မမောဆိုးနဲ့နော်နေကြားဆောင်ရေထက်ခွက်ကြီးကရေမူးချုပ်ဒူရဆတ်ရင်အပါဝင်အရာကြီးအရာနဲ့အချုပ်ကိုနေပြီးတော့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့အရေးယူလိုက်တယ်တဲ့ခက်ဗျာအခုမှလာပြီးတော့ဘာလို့တရားဝင်ဝင်ခံလိုက်တာတို့မင်းပါဇက်နဲ့ပဲမင်းကိုယ်တိုင်ပြောခဲ့တယ်လीမောင်စော်ထေးရခိုင်ပြည်နယ်မြောက်ပိုင်းမှာတုံးတော်ဘက်ကနေဖြစ်ဖြစ်ရဲဘက်ကနေဖြစ်ဖြစ်เนาะရေဂျာလူမျိုးတွေအပေါ်မှာလူခွင့်ရေးချိုးပေါက်ခဲ့တာတွေမရှိခဲ့ဘူးတဲ့မင်းကိုယ်တိုင်မင်းပါဇက်နဲ့เนาะနိုင်ငံတော်ပြောရေးဆိုခွင့်ရှိသူဒုအနေနဲ့မင်းကျင်ရခဲ့တယ်အခုတိတ်မကြဘူးအခုအရေးယူလိုက်ပြန်ပြီကဲဒါဆိုရင်ဒီအပြစ်မရှိတဲ့ဒီဘုချုပ်တွေကိုဒီရဲတွေကိုဘာလို့အရေးယူတာလဲအရေးယူမှတော့ဖြင့်အဲ့နေရာမှာလူခွင့်ချိုးဖို့မှရှိတယ်ဆိုတာအမင်းတရားဝင်လက်ခံတာပဲဖြစ်တယ်အဲ့ဒါပြောကြင်တာငါတို့ကအဲ့ဒါပြောတာနော်မြန်မာနိုင်ငံတနေရာမှာအဲ့လိုဖြစ်လို့ရှိရင်ဒါနိုင်ငံတော်ရဲ့အပြစ်မဟုတ်ဘူးအဲ့မှာတော်ရင်ကြတဲ့အဲ့ဒီပုပ်ကိုအဲ့ဒီရဲအဲ့ဒီစစ်တပ်အဲ့ဒီစစ်ဘိုလ်ရဲ့နေပြီးတော့တတိပုဂ္ဂလဆောင်ရွက်မှုတာလျင်ဖြစ်တယ်နိုင်ငံတော်နဲ့ဒါနဲ့ဘာမှမဆက်ဆိုင်ဘူးအစရတည်းကသူ့ကိုမင်းတို့ဘာလို့အခါခွေပေးခဲ့တာတို့ဖြစ်လို့ရှိရင်ဝင်းစင်းပြီးတော့လစ်လာပြီးတော့အဲ့ဒီလိုတာဝန်ရှိတဲ့เนาะတတိပုဂ္ဂလပုံကိုယ်တွေကိုနေပြီးတော့ခင်ဗျာဥပဒေအရအရေးယူလိုက်ပေါ့အခုလိုပဲလीအခုမင်းတို့အရေးယူလိုက်ပြီအစရတည်းကဒီပုံစံမျိုးအရေးယူမယ်ဆိုရင်မင်းတို့ငါတို့နိုင်ငံတော်တိတ်ခါကြစီအကြောင်းမရှိဘူးကဘာအလဲမှာငါတို့ကနေပြီးတော့မျက်နှာလှလာလေးနဲ့ငါတို့ကနေပြီးတော့ရင်ဆယ်ရမှာဖြစ်တယ်အခုကနိုင်ငံတော်စောက်တိတ်ကတော့မရှိဘူးမင်းတို့လို့လို့နောက်ဆုံးမှာတော့မင်းတို့လက်ခံလိုက်တာပဲအေးအဲ့ဒါဘာကိုပြတယ်လဲဆိုတော့မင်းတို့နိုင်ငံတော်အုပ်ချုပ်နေတဲ့ကောင်တွေကဘယ်လောက်အရေးရှိမရှိရဘူးလေရန့်ကျင်တယ်လဲဆိုတာကိုပြတာပဲဖြစ်တယ်အေးမင်းတို့လှုပ်လို့တယ်လေဒီနေ့ကဘာအလဲမှာမြန်မာနိုင်ငံရဲ့တိတ်ကရကြတော့မရှိဘူးနော်ဒေါ်စုစဉ်းစားကြည့်နော်ဒေါ်စုဆိုရင်ဒီနေ့ကမ္ဘာနိုင်ငံတည်တည်မှာကမ္ဘာထင်ရှားတဲ့ခေါင်းဆောင်များတဲ့မှာကိုဖီအန်နန်လူမျိုးနော်အိုဘားမာနော်အမေရိကန်သမ္မတဟောင်းအိုဘားမာလူမျိုးနော်အဲ့လိုကမ္ဘာနိုင်ငံရဲ့အသည့်အသည့်မှာနေပြီးတော့ပါဝင်ပြီးတော့ရှင်းတဲ့ကားနေပြီးတော့ဆောင်ရွက်နိုင်တဲ့နော်အဲ့လိုအရေးရှိရှိတဲ့ပုံကိုမျိုးပြခဲ့ဒါပေမဲ့မင်းတို့ရဲ့ဆုံးဖြတ်ချက်မင်းတို့ရဲ့เนาะစိတ်ကောင်းစိတ်နိုင်ကောင်းမရှိတဲ့ပုံမှာဒီနေ့အဲ့ဒီတို့ရဲ့ဒေါ်စုဟာ
อภิญญ์ตองไม่ตั่วเยบุอภิญญ์ถั่วเองแล้วเวอสีอเวริไม่ตั่วเยบุဖြစ်နေရတယ်ဒါသူတိတ်ကကြတာမဟုတ်ဘူးတို့နိုင်ငံသူနိုင်ငံသားတွေအားလုံးမြန်မာနိုင်ငံတိတ်ကကြတာပဲဖြစ်တယ်အေးဒါမင်းတို့စောက်တော့မကြလို့ငါအဲ့ဒါပြောချင်တာเนาะငါမင်းတို့ကမနာလို့ပြောတာမဟုတ်ဘူးเนาะဘုဒ္ဓတကူတကူရဲ့နေလို့လောက်ရည်မှားတယ်မှန်တယ်ဆိုတာအဲ့ဒီလောက်ရက်က ညမာနိုင်ငံအပေါ်မှာနိုင်တိုင်းသူနဲ့ပြည်သားတွေအပေါ်မှာဘယ်လောက်တိတ်ကရစေလဲတိတ်ကကြစေလဲဆိုတော့เนาะပေရင်နဲ့ပဲတိုင်းတာရမယ်ကဲအခုမင်းတို့လောက်တာတွေကတိုင်းပြည်နဲ့လူမျိုးအပေါ်မှာအများကြီးတိတ်ကကြလို့ငါတို့ကနေပြီးတော့ပြောနေရတာဖြစ်တယ်เนาะစေတနာနဲ့ပြောနေတာမင်းတို့ဒါကိုเนาะတမျိုးမထင်ကြနဲ့ကဲအခုစဉ်းစားကြည့်เนาะမင်းအောင်လိုင်ကိုဒေါက်တာတောင်းထုံးကို နောက်ပြီးတော့အစိုးရဖွဲ့ဝင်တွေကိုနော်ပြီးတော့မှဟိုဘုရှုပ်ကျော်ဆွေးနော်လူရဲကားကြီးကဲ ICC ပို့မယ်ခိုးပို့မယ်ဒီပို့မယ်တရင်တွေကြားနေရတယ်ဒါဟုတ်ရလားဒါနိုင်ငံတော်တိတ်ကရှိရလားကဲမင်းတို့ ICC ရောက်တာမရောက်တာဒါကိုကိစ္စမဟုတ်ဘူးဒါကိုစိတ်ဝင်ကိုလဲစိတ်ဝင်စားဘူးဒါဒါပေမဲ့ဒီလောက်ရတယ်ဒီတိုင်းပြည်နဲ့လူမျိုးအပေါ်မှာတိတ်ကကြတယ်ဒါဒါပဲပြောချင်တာနော် ဒီလူတွေအားလုံးကိုလည်းICCပို့လိုက်ခုတိုင်းပြည်နဲ့လူမျိုးတိတ်ကတက်စရာကြောင်းလည်းမရှိဘူးကြာနော်ကြာတာပဲရှိတယ်ကဲဒါဖြစ်ရင်ကျွန်တော်ပြောပြမယ်ဒီလူရင်းရဲ့အရေးကိစ္စကိုနော်မြတ်မြတ်တတမဖြစ်ရှိနိုင်ဘူးလားနေရကြမြန်မာနိုင်ငံရဲ့အချော့အချာအာဏာတည်မြဲခိုင်မြဲရဲကိုလည်းမထိခိုက်အောင်နေရတကာကလည်းဝင်ရောက်ဆက်ပတ်မှုမှနေပြီးတော့ကင်းလို့အောင် ကဘာအလယ်မှာလဲတိတ်ကရှိအောင်ဒီလူရင်းကြားကိစ္စကိုဖြည့်ရှင်းနိုင်ဖို့เนาะအခွင့်အလမ်းမရှိဘူးလားအေးတိအောင်ပြောပြမယ်ရှိတယ်လုံးဝအုတ်တော်ရှိတယ်လို့ကျွန်တော်ပြောချင်တယ်ကျွန်တော်အမကန်အေးဘာလို့ပါမလဲနံပါတ်1เนาะမင်းတို့တွေမှာနိုင်ငံတော်အုပ်ချုပ်နေတဲ့ပုံကိုယ်တွေမှာတိုင်းပြည်နဲ့လူမျိုးအပေါ်မှာစိတ်ကောင်းစေနာကောင်း ဒါရှိရမယ်ဒါနံပါတ်1เนาะဘုရားချက်အေးရဟင်းကြားတမိုင်းကိုဖျောက်ပြက်မယ်ဆွေစုံကျန်းကိုပြင်းမယ်တမိုင်းကိုပြန်ရေးမယ်မလုပ်နဲ့တမိုင်းကိုပြန်ရေးလို့မရဘူးပြင်တာလဲတမိုင်းပြစ်သွားမယ်เนาะတတိတာအုံအောင်မရှိတဲ့အလို့တွေမလုပ်နဲ့ရဟင်းကြားမရှိဘူးဘာဘူးရဘူးမပြောနဲ့မအားနဲ့ เนาะကိုအောင်တင်လဲနေပြီးတော့ပြောနေပြီတမိုင်းမှာအဲ့ဒါလိုငင်းနိုင်မဲ့ဘာမှပြောပုံကိုမျိုးထော်ထွန်းဖို့ဒလားမွေးဖွားဖို့ဒလားကိုအောင်တင်နေပြီးတော့เนาะစေကောထားတာရှိတယ်မလုပ်နဲ့เนาะအေးနောက်ဆုံးအချက်ကတကယ်လို့လူဟင်ကြားကိစ္စကိုမျက်မျှတတ်တာဖြေရှင်းချင် တခြားတိုင်းသားတွေနဲ့တွဲส่งဆွေးနွေးပြီးတော့မှเนาะပြည်တွင်းကိစ္စတွေဖြေရှင်းနေသလိုပဲရိုဟင်ဂျာတိုင်းရင်းသားငေါ့ဆောင်တွေရိုဟင်ဂျာနိုင်ငံရေးသမားတွေเนาะကမ္ဘာနိုင်ငံသေးသေးမှာစစ်ကောင်းစင်နာကောင်းနဲ့တိုင်းပြည်ရဲ့เนาะကောင်းကျိုးကိုမျှော်ကိုပြီးတော့မှရိုဟင်ဂျာအရေးဆောင်ရွက်နေတဲ့ပုံကိုယ်တွေရှိတယ်ဒီလူတွေနဲ့ခင်ဗျားတို့ခေါ်ပြီးတော့မှเนาะတွဲส่งဆွေးနွေးလိုက်ပါ နော်ရှေ့ရှေ့ပြောရင်တို့တွေတွေဒီမြန်မာနိုင်ငံမှာမွေးမြန်မာနိုင်ငံမှာကြီးပြင်းလာတဲ့မြန်မာနိုင်ငံကတင်ပေးလိုက်တဲ့ရန်ကုန်တက္ကသိုလ်မှာတင်ပေးလိုက်တဲ့ပညာနဲ့အသက်ရှင်လှုပ်ရှားနေတဲ့ပုံကိုယ်တွေဖြစ်တယ်ဘတော်မှနိုင်ငံတော်ကိုတစ္ဆာမပေါ့ဘူးဘတော်မှအသေးခံပဲတိုင်းပြည်နဲ့လူမျိုးအပေါ်မှာတစ္ဆာမပေါ့ဘူးရန်ကုန်တက္ကသိုလ်ကတင်ပေးခဲ့လိုက်တဲ့ပညာနဲ့ ကိုယ်နိုင်ငံအပေါ်မှာပထမတစ္ဆာမပေါ့ဘူးဒါတို့ရဲ့အလေးအနက်ဖြစ်တယ်ရန်ကုန်တက္ကသိုလ်အပေါ်မှာတစ္ဆာရှိတယ်တို့နိုင်ငံအပေါ်မှာတစ္ဆာရှိတယ်တို့ကိုစာတင်ပေးခဲ့တဲ့တို့ဆရာတွေနော်ဆရာသူတော်စင်တခင်ညက်တဲ့အပေါ်မှာတိတ်ကာရှိတယ်ကျွန်တော်တို့အလေးအနက်ပြုတယ်အဲ့တော့တို့လည်းနိုင်ငံတကာက
ဝင်ဆက်ပဲပြီးတော့တို့နိုင်ငံရဲ့အချုပ်အခြာအာဏာတည်မြဲရေကိုနော်ထိပါတာမျိုးလုံးဝလုံးဝမလိုချင်ဘူးနော်ကိုပြဿနာကိုကိုပဲဖြေချင်းမယ်ကဲမြန်မာတိုင်းရင်းသားရင်းတော်တို့ဗမာလူမျိုးတွေနော်ရခိုင်တိုင်းရင်းသားလူမျိုးတွေနော်ကိုကိုတမျိုးမထင်ကြနဲ့အားလုံးဒီပြဿနာဖြည်းဖြည်းလေးလေးဖြစ်အောင်ဖြေရှင်းကြရအောင်နော်အေးဒါဖြေရှင်းနိုင်မယ်ဆိုတာကျွန်တော်အုတ်တုံလောကယုံကြည်တယ်ဒါကျွန်တော်တကယ်လို့မြဒီဥစ္စာခင်ဗျားတို့တာသရားရှိရင်ခင်ဗျားလုတ်ကြည့်ပါအောင်မြင်ပါပါနော်ဒီဘုရေကမြန်မာနိုင်ငံထဲမှာယူနေဆရာရှိတယ် UNDP ရှိတယ်သူတို့နဲ့လက်တွဲပြီးတော့မှဒီလူဟင်းကြလူတို့လူသားသားကောင်းဆောင်တယ်နဲ့နေပြီးတော့တွဲဆုံညှိနှိုင်းတိုင်းရင်ဒီပြဿနာကြီးကမ္ဘာအလီမှာတိတ်ကရှိစွာဖြင့်သူတို့ပြေရှင်းနိုင်မယ့်အကြောင်းနိုင်ငံကတိုက်ပြင်းတဲ့လူမျိုးတွေလည်းတိတ်ကရှိလာမယ့်အကြောင်းကျွန်တော်ပြောရင်းနဲ့ပဲနော်ကျွန်တော်ဒီလိုပဲပြောချင်တယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်